Hello, my mingla bakhmya. Chanoriya mingla chane ka ni piyan le juice lai baare. Chanoriya mingla chane ka ni jine dinsa bimya chao ya ka do. Siya yi sanzernibo ye na thao na se dong hune dwe. Tanisa sao ya xao ya yi go dinsa bimya bhe phi baare khmya. Tani hune sa sani so khunia daan mi dwe dwe dine a so unli go dinsa bimya bhe phi baare khmya. Na thao na se dong hune dwe. Ye ji chale miya pao ne siya yi sanzernibo ye xao ya yi go. Chanoriya mingla chane ka ni piyan le dinsa bimya bhe phi baare khmya. ถ้าจะบอกจะรู้ว่ามีแต่งงานเจริญกูสักคนไม่ได้อยากดูสูงยิ่งสักคนเรียนในบีอาบีต่อจากบ้านน้องเรียนไม่เข้าใจไม่เข้าใจไม่น่าเสียนายอย่างเดียวเลยไปหน้าก็เข้าน้องเลี้ยงกูตาวันนี้มีอย่างเช่าเราต่อตีไปต่อจากบ้านเขมียสียาอีสันสันนี่กูเย่ไปเรียนเข้าใจไม่กูจันทร์เดือนสุริเลยเจ้าสุบิวบีไล่ยันเชียร์ลีเรลูกเบิกเจ้าบ้านลูกเลี้ยงจ้าจ้าเป็นยังไงบ้างเขมียแกกูเสียแล้วพี่ดอกสียาอีสันสันนี่กูเย่ณท้องนั้นเสียต้องหุ่นเดือดตอนนี้
နေ့ဘွေသူအားလုံးမင်္ဂလာပါ2023ခုနှစ်အတွက်နေဦးဟောကိလေးဖြစ်ပါလေကောင်းသောကံကြမ္မာနဲ့နာဂတ်တီဟာ2023အတွက်တနည်းငယ်တွေဘွေသူတွေအတွက်လွှမ်းမိုးနေလေဝိတိကံစီဝကံတလန်းပေါ်လာမယ်အတိုက်ခံတွေများမယ်အတိုက်ခံတွေကြားတဲ့ကကိုယ့်ရဲ့အောင်မြင်မှုတိုးတက်မှုကတော့အထင်ရှားရလာမယ်လုပ်ငန်းဟောင်းပုံစံဟောင်းတွေကိုတဖြည်းဖြည်းချင်းရပ်ဆိုင်းပြီးတော့အသစ်ဖက်ကုန်ဦးတည်တဲ့နှစ်တစ်ခုဖြစ်တယ် January လမှာဘာလို့လို့အတိုက်ခံရှိပဲစိတ်ရှည်ရမယ်February လမှာပေါ်လာတဲ့အခွင့်အရေးသစ်တွေဟာကိုယ့်ရဲ့ဘဝကိုပြောင်းလဲတိုးတက်စေနိုင်တယ် March လသူကြကြကောင်းသောကံကြမ္မာနဲ့တိုးတက်ခြင်းရဲ့နှစ်သာရရှိလာမယ်ခရီးကိစ္စတွေစီစဉ်လို့ကောင်းအရဝေးနဲ့ဆက်ဆက်တာတွေချိုးပြေးလာတယ် April May နှစ်လစလုံးလုံးသမျှအစဉ်ပြေချုံဝေသွားတယ်ဂျူနာမှာဆာရဆန်တငွေချေလက်ပြောင်းလက်တွေတတိရှိရမယ်ရံများမယ်တိုက်ခံများမယ်ဇူလိုင်လဟာပျော်ရွှင်ချမ်းမြေ့စရာတွေနဲ့ပြည့်နေနေမိတယ်မင်္ဂလာရှိမယ်ပြူရသူတွေစမ်းပွင့်မယ်ဩဂတ်လဟာတော့အပြောင်းလဲတဲ့ခီးကံကောင်းတဲ့ကာလဖြစ်တယ်စက်တင်ဘာလမှာငွေဝင်မယ်လက်ပွင့်မယ်လူရပြည့်စုံမယ်အောက်တိုဘာလမှာကျမ်းမေချူကြမယ်စိတ်ရှည်လိုက်ပါအနေတိုင်းမှားသွားရင်စိတ်မြတ်လက်မြတ်လို့ရည်အသေးစားထိခဲ့မှုတွေရှိခဲ့တယ်နိုဝင်ဘာလမှာအလုံးနှစ်ခွအခွင့်အရေးနှမျိုးပေါ်မယ်စီးပွားကံတက်မယ်ဒီဇင်ဘာလကိုရောက်တဲ့အခါမှာအလုံးစုံသောပျော်ရွှင်မှုနဲ့အစဉ်ပြေမှုတွေဖြစ်တည်ပြီးတော့ကောင်းခြင်းကံကြမ္မာတွေရရှိသွားနိုင်မယ်ဒီတနည်းတာကာလတော်တွေမှာတနည်းငယ်တွေတနည်းလိုက်အင်္ဂါနေ့မွေးသူတွေနဲ့ပူပေါင်းပတ်သက်ပြီးတော့လုပ်တဲ့ကိစ္စတွေဟာတာမန်နဲ့မြင့်တဲ့တိုးတက်မှုနေထားတွေကိုရရှိစေနိုင်မယ်အဝါရောင်အပြာရောင်မိခွန်းရောင်နှုတ်နှစ်ရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စတွေဆောင်ရွက်ရင်အောင်မြင်နိုင်မယ်မင်္ဂလာရှိသော2023ကိုရရှိပါစေကျေးဇူးတင်ပါတယ်အားလုံးမင်္ဂလာပါခင်ဗျာအခုတကားကျွန်တော်တို့ရဲ့မင်းတင်ခါ channel ကနေဆက်လက်တင်ဆက်ပေးမှာကတော့ဆရာကြီးစံသာလီကိုရဲ့တနင်္လာသားသမီးများအတွက်2023ခုနှစ်အတွက်တနစ်တာဆောင်းရှောင်းရဟောစဉ်ကြီးကိုဆက်လက်ကြည့်ရှုနားဆင်ပေးတော့ကြောင်းတနင်္လာနေ့မွေးသူအားလုံးမင်္ဂလာပါ2023တနစ်တာနှစ်ကိုဟောကိလေးဖြစ်ပါတယ်2023ခုနှစ်ဟာတနင်္လာနေ့မွေးသူတွေအတွက်စွာတတိမြန်မာလာမယ်အတိုက်ခံတွေအားလုံးကိုကြော်ပြီးတော့ကောင်းသောကံကြမ္မာတွေလွှမ်းမိုးလာနိုင်မယ်ရှင်ပြိုင်မှုတွေမှာအောင်မြင်မယ်မူလအနေထားနေပုံမြင့်တဲ့ဘဝအခြေအနေတစ်ခုကိုတိုးတက်ပြီးတော့ကောင်းသောကံကြမ္မာရဲ့အနေထားအလုံးစုံကိုရရှိပြိုရသူတွေစမ်းပွင့်မယ်ရှင်မန်းထားတဲ့ချစ်သူတွေနဲ့ပေါင်းဖက်ဖို့ကြံသူတွေလည်းအဆင်ပြေမယ်အထူးသဖြင့်အလုံးစည်းပွားလုပ်ကြံသူတွေအတွက်ကတော့
ခရိုင်းနဲ့တပူငွေဝင်မယ်အလုပ်တိုးတက်မယ်အောင်မြင်မှုလမ်းကြောင်းနေပြည့်နေပြီလေမယ်ဇန်နဝါရီလဟာကောင်းသောကံကြမ္မာဘက်ကိုဥတီတဲ့ဖြစ်ရဖြစ်လာတယ်အလုပ်ကြံနေအောင်မြင်လာမယ်ဘဝတလန်းပွင့်လာမယ်ဖေဗရူလာကိုရောက်တဲ့အခါမှာထူးခြားတဲ့ကံပြောင်းလဲတွေဆက်တိုက်ရှိပြီးတော့ ရှားပိုင်ခွင့်နဲ့လက်ဝယ်ပြန်လည်ရရှိခြင်းငွေကြေးကံကောင်းခြင်းနဲ့တိုးတက်ခြင်းတွေကိုရနိုင်မယ်မတ်လအထူးကံကောင်းမယ်လုပ်ငန်းမရှိသူလုပ်ငန်းရရှိသူတိုးတက်ဘဝတလန်းပွင့်နိုင်မယ်ဧပြီလမှာကိုယ်ကိစ္စတွေသူတစ်ပါးကိစ္စတွေကိုလိုက်လံဆောင်ရွက်နေရနိုင်မယ်မေလမှာပြဿနာအခက်အခဲလေးတွေနဲ့ထိတဲ့အတွက်ပဲဒါပေမဲ့အဆုံးပိုင်းမှာတော့အဆင်ပြေသွားမယ် ဂျူလာဟာပျော်ရွှင်ချမ်းမြေ့စရာတွေကြုံမယ်မင်္ဂလာရှိတယ်ကျမ်းမာရဲ့နေငယ်ချူကြပဲအနေမရှိဘူးစုပေါင်းလုပ်ငန်းလုပ်လို့ကြိုးပေးလိမ့်မယ်ဇူလိုင်လမှာခရီးအပြောင်းလဲတွေရှိမယ်ချမ်းမြေ့နေရာထိုင်ခင်းကိစ္စပြောဆောင်မှုစင်ပြေမယ်ဩဂုတ်လဟာငွေကြေးကံကောင်းခြင်းလက်ပွင့်ခြင်းလိုရာပြည့်စုံခြင်းတွေကိုဖြစ်စေတယ်စက်တင်ဘာလမှာ အတိုက်ခံများမယ်မှန်တာနဲ့လက်တွေ့ကွာဟမယ်အောက်တိုဘာလမှာပေါ်လာတဲ့ခွင့်ရည်စစ်တွေကိုလက်တွေ့သုံးချပြီးဘဝအောင်မြင်မှုရဲ့အနှစ်သာရကိုရမယ်နိုဗెంဘာလမှာရပိုင်ခွင့်နဲ့လက်ဝယ်ပြန်လည်ရရှိခြင်းနဲ့ကောင်းသောအကျိုးဆက်ကိုဖြစ်ထွန်းနိုင်မယ်ဒီဇင်ဘာလကတော့ပျော်ရွှင်စရာများနဲ့ကောင်းခြင်းကံကြမ္မာများရရှိပြီးတော့ မူလနေထားနေပုံမြင့်တဲ့ဘဝခြေနေကိုပြောင်းလဲတိုးတက်ခြင်းရဲ့ကံကြမ္မာခွင့်ကောင်းတဲ့ဘဝတလန်းနေကိုခဏိဖြစ်ထွန်းစေလိမ့်မယ်တနှစ်တာကာလအတွင်းမှာတနင်္လာနေ့ငါနေဘုံတွင်းနေမွေးသူတွေဟာကိုယ်တွေ့အထူးကောင်းတဲ့အနေထားမိဖက်တွေရှိပြီးတော့အဝါရောင်လေးမောရောင်ရွှေရောင်နုနေရောင်တို့ကို ကောင်းကျိုးပေးသောအရာများဖြင့်အရေးကြီးတဲ့ကိစ္စတွေလုပ်တဲ့အခါသုံးဆွဲပေးပါမင်္ဂလာရှိသောနှစ်ထောင်နှစ်ဆယ်သုံးကိုရောက်ရှိနေပါပြီဘဝလက်ပြောင်းကိုဖန်တီးလိုက်ပါကျေးဇူးတင်ပါတယ်အခုတခါဆက်လက်တင်ဆက်ပေးမှာကတော့ဆရာကြီးစံစာညီကိုရဲ့2024ခုနှစ်အတွက်အင်္ဂါသားနည်းမြတ်တဲ့တနှစ်တာဟောသနည်းပဲဖြစ်ပါတယ်ခင်ဗျာဆက်လက်ကြည့်ရှုနားဆင်ပေးသွားကြပါဦးခင်ဗျာအင်္ဂါသားနည်းမြတ်အတ
2023年5月，好给力吧？这年大队好表妈批发的。那趟的是到国内哈，应该呢，每组的队，刚到不晚，代表呢，都在屋里过，安尼来呢。饱满的不必了，奥秘户来家我下心里面，表演队的三百枚，明个拉表演演员队的七组呢，帮派也真心的队，面大爷爷搞呢，你得够批的。 老干西瓜叶的嘛咯，满大的波比咯，为奶奶，心里边呢，他的给啥的，来为别人奶奶，我也这一嘛咯，来老他的为的到，别人也是周边买的，他别个屋地的，没啥子嘛咯，搞到明个奶奶多点钱的是的，别人也给啥的嘛的，奥秘不是没，第八端午正月初的嘛来点那下过对，搞到那个片没，这么一嘛，你谈你的狗仔。 阿三万百万年个多个片没，所以咪在里里心里个啥？阿爷爷讲到你他别个，要死你嘞，你都个片来没？January啦哈，讲到跟着嘛呢，多点钱的死嘞，阿爷爷身边嘞。February啦嘛，这么一年的九岁阿妹，妈奶奶来对过哈没，谁写的哈没？March啦要得干嘛？讲到跟呢，这两部没，不外以为真呢，龙安奥秘物的死啦没？ April 啦嘛，我以前刚刚进不话，这两包进的奥秘金的别管多嘞，可以给啥身边没？也为那个家做一下事情做的奥秘没？没啦，土刚刚的拉皮啦没？老子们也多点没？June 啦嘛，身边木嘛没奥秘没？别家在那转转圆圈的土刚没？July 啦嘛，下面进不提别个，下面进谁别嘛路别嘛别进那里去没？谁写的看没？ August 啦嘛。 你大爷刚刚没，苗子妹妹随即给督察姑娘也没，没打算呢，把这的高年的电视卡给交没。
September lama, a yawe kiwe kisari simpi me, a pian lane, a dote murishi lame. October lama, weji kangangi lapwinji shime, loya piezome. November ma yam yame, dekam yame. December la yaw dekama. Tuja deka, le pian in a dote muri jombido. Bawa yimanjeti, lozo, gondo, nitane, dote dekane, webo thoba lime. Ingani Jarabrini Tojani Muduri Kanju Pire Kalago Pyatayame Apyanyi Yang Migo Yang Nepya Yang Sinswe Yang Nogu Yejide Kisari Lodeka Wissin Tosue Jimpye Natam Nasset Tongu Aumyendo Nitku Pye Pyatan Lai Ba Jesu Demare Uruka Asala Densa Bimagaro Pautu Dami Mya Dwe Siya Yi Sanzani Goye Natam Nasset Tongu Nit Dwe Tanita ဆောင်ရွက်ဆောင်ရွက်အထူးအောင်ဆိုင်ကိုတင်ဆက်ပါပေးမှာဖြစ်ပါတယ်ခင်ဗျာဆက်လက်ကြည့်ရှုနားဆင်ပြီးတော့ကြပါခင်ဗျာပုံထုနေဝေလာလုံးမင်္ဂလာပါနှစ်ထောင်နှစ်ဆက်သုံးနှစ်ကိုဟောကိန်းတွေပါတနှစ်တာအတွက်ပြောပြမယ်ကောင်းကောင်းကံကြမ္မာတွေပုံထုသားမိတွေအတွက်မှတ်မှုနေပါတယ်ရှင်မ်းချက်တွေကိုလောက်ကင်လို့အစဉ်ပြေမယ်ငွေဝေမယ်စုဆောင်ရတော့ခဲ့မယ်ဒါပေမဲ့ ကုန်ကြသမျှကိစ္စတွေဟာကိုယ်အတွက်အကျိုးကျေးဇူးရှိသောတဘာဝတွေနှွမ်းနေတယ်။ပညာတတ်တဲ့ဘဝရည်မှန်းချက်တွေအရတို့ထူးထူးခြားခြားအောင်ပြင်မယ်။လုပ်ငန်းတွေကိုချဲ့ထွင်သလောက်ကောင်းတဲ့နှစ်တစ်ခုကိုဖြတ်သန်းရလိမ့်မယ်။နာမည်အောင်မြင်မှုနဲ့တိုးတက်မှုရှိမယ်။အများအကုတ်ကိုထူးထူးခြားခြားအသိမှတ်ပြုရတဲ့အမျိုးကျုံလာလိမ့်မယ်။ဆွဲဆောင်မှုစွာအင်မတန်မြင့်တယ်။တိုးတက်မကတဲ့ချစ်သူတွေကိ
အချစ်တဲ့အခြားသောအကြောင်းအရာတွေကိုဦးစားပေးနေရတာမျိုးတွေလည်းကျုံနိုင်တယ်။ကျမ်းမာရေးမှာတော့ဖြစ်လေကြီးကြီးမားမားအန္တရာယ်မရှိဘူး။ဘဝရေးကြီးကိစ္စစီးပွားရေးရာကိစ္စတွေကိုထိခိုက်တဲ့အကြောင်းအရာတော့မရှိဘူး။ခရီးသွားလို့ကြိုးပေးမယ်။ဘဝတိုးတက်မှုတွေဖန်တီးလို့ကောင်းတယ်။တခါမှမလုပ်ဘူးသေးတဲ့လုပ်ငန်းရပ်တွေလုပ်လို့ကောင်းတဲ့ကာလတစ်ခုကိုဖြတ်သန်းရမှာပဲ။ January လမှာစိတ်ပင်ပန်းစရာလေးတွေရှိမယ်။ရန်တိုက်ခံတဲ့ကြုံမယ်။ပြီးအောင်မြင်သွားမယ် February လမှာတော့အရာရာတတိနဲ့ရှင်ပြီးလောက်ရမယ်ရံပြဿနာလေးတွေနဲ့ရှင်ပြီးအောင်မြင်မှုကိုရှာရမယ် March လအထူးကောင်းတဲ့လဖြစ်လာတယ်လောကမြတိုးတက်မှုအတွက်ကြိုးပေးတဲ့ကံကြမ္မာရှိတယ် April လမှာဥတီချက်ပြောင်းပြီးလောက်တာအဆင်ပြေမယ်ခီးဝဲနိုင်ငံရေးချအကျိုးပေးမယ် May လငွေကြေးလက်လာဘစီးပွားကံကောင်းတဲ့ကံကြမ္မာကိုကြုံမယ် June လမှာအရာရာအတိုက်ခံတဲ့ရှင်ပြီးမှအဆင်ပြေမယ်အလွယ်တကူမရအောင်ဒါပေမဲ့စိတ်ရှိသိက္ခာကျပြည့်အောင်မြင်နိုင်တယ်ဇူလိုင်လဟာဘဝအပြောင်းလဲတဲ့တိုးတက်မှုထင်ရှားစွာရမယ်အခွင့်အရေးသစ်တွေပေါ်မယ်ဘဝတက်လန်းတွေပြည့်မယ်ဩဂတ်လမှာရပ်တန့်ထားတဲ့လူတွေကပြန်လဲစတင်ပြီးတော့တိုးတက်မှုကိုရှိမယ်ပြောင်းလဲလာတဲ့အခြေအနေနဲ့အောင်မြင်မှုကိုဖန်တီးနိုင်တယ်စက်တင်ဘာလအထူးကံကောင်းတယ်ဘလောက်ခက်ခဲရှိရှိပြေလျောင်ဖြစ်ရှင်းနိုင်တယ်အောင်မြင်မယ်။အောက်တိုဘာလရောက်တဲ့အခါမှာငွေကြေးအကုန်ကျများမယ်စိတ်ပင်ပန်းမယ်ပြီးမှအဆင်ပြေမယ်။နိုဝင်ဘာလမှာလူယုံထားလို့မရဘူး။တပါးသူကတိသွားယုံရင်မှားလိမ့်မယ်။အတိုက်ခံများလိမ့်မယ်။ဒီဇင်ဘာကတော့အရာရာအဆင်ပြေခြင်းကံကောင်းခြင်းနဲ့လူရာပြည့်စုံခြင်းတွေကိုအထင်ရှားရရှိတဲ့နေထိုင်တဲ့ဘဝတိုးတက်မှုကိုကြုံတွေ့ရမှာဖြစ်တယ်။တနင်္လာနေ့စောင့်ကြာနေ့စနေနေ့မွေးစုတွေတစ်နှစ်တာအတွင်းကိုယ်အတွက်အကြံဉာဏ်ကောင်းပေးနိုင်တဲ့သူတွေမိကောင်းတွေဖြစ်တည်နေမယ်အညိုရောင်အစိမ်းရောင်မီးခိုးရောင်နှုတ်နှစ်ရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စတွေဆောင်ရွက်ပါအောင်မြင်သောနှစ်တစ်ခုတင့်ထန်ရောက်ရှိနေပါပြီမင်္ဂလာပါကျေးဇူးပါyeah